တန်16နှစ်လောက်ရှိပြီဖြစ်တဲ့ဖုံးဝချီရဲ့လုပ်ငန်းရဲ့ထူးခြားချက်ကတော့ဒီဇိုင်းမတူတဲ့ဆေးရောင်စုံကလာတို့ကချီတဲ့အသုံးဆောင်ပစ္စည်းမျိုးမျိုးပေါ်မှာရေးဆွဲထားတာပဲဖြစ်ပါတယ်။ဒီလက်မှုပကြီးကိုတီထောင်သူအမျိုးသမီးတဦးတည်းကသာရေးဆွဲပြီးဝါသနာရမြမချီတဲ့ကိုအရေးသိမြင်ပြီးလုပ်ငန်းလုပ်ကင်နေတာဖြစ်ပါတယ်။ဒီပနိုင်ငံများထိတွားရောက်ရောင်းချတာတွေရှိသလိုပုံစံဒီဇိုင်းတသက်မတည်းမဟုတ်တဲ့ချီတဲ့တွေကပြည်တွင်းမှာလည်းအယောင်တက်နေပါတယ်။ဒိုင်းနေကြတော့အနည်းထူပြောချင်တာကျသူများတွေကချို့ကဗမာပြည်ရာလုပ်တယ်ဆိုပြီးတော့သူကဒီဗမာဒီဇိုင်းတွေကိုပဲအရန်ဟောလုပ်တာလေအဲ့ဒီကအမေသိကြီးကြီးအဲ့ဒီပကြီးပြပွဲလေးလုပ်တယ်လေပကြီးဆွဲလို့ရှင်လေအဲ့ဒီကဟိုသူမြေဒီဇိုင်းတွေအကုန်လုံးကသူမြေအန်တီကပက်တန်တွေကိုကြိုက်တာပက်တန်တွေကိုကြိုက်တယ်လို့ဆိုတော့အဲဟိုဟာပေါ့ထားလိုက်ပါလေအင်ဝါခ်ကပက်တန်ကြိုက်လို့ရှင်အင်ဝါခ်ကဒါအင်ဝါခ်ဆိုပြီးတော့တခုလေးကိုကန့်တက်လိုက်တာမကြိုက်ဘူးအန်တီကအန်တီကအင်ဝါခ်လေးထဲမှာအကုန်မောင်းလေးထဲမှာပကံလေးထဲမှာအဲ့ဒါကိုကတော့ miss လုပ်ပြီးတော့ဆွဲပြီးတော့လုပ်အန်ဒီကတော့ဘယ်လိုနည်းထွင်ရတာကိုကြိုက်လူငယ်တွေဆိုလဲထွင်စေချင်တယ်ပေါ့နော်နော်ဒီသမယိုးကြိုက်မလုပ်နဲ့ပေါ့ဟိုဒီနိုင်ငံသားသားလူတွေကဒီထမင်းကိုခေါင်းချုပ်လိုက်လို့ဆိုသူတို့ခေါင်းချုပ်ဟုတ်ပြီကိုလည်းခေါင်းချုပ်တော့သူတို့တာကိုပါတစ်ခုထည့်ရင်ကောင်းမလဲဆိုတာအဲ့လိုကြီးစဉ်းစားစေချင်တာပေါ့နော်ဒီမှာလာရဲလာလုပ်တဲ့နိုင်ငံသားသားတွေကိုကအနည်းဆုံးပြန်ပြီးသူတို့နဲ့ရင်မောင်တန်းနိုင်ရင်တော့ကောင်းဆုံးပေါ့နော်ခုဝင်ရင်တော့နိုင်ငံသားသားကိုတက်ခဲ့ထားမယ်ဆိုပြီးတော့စကော်စီရဲပဲလုပ်မယ်ပေါ့စကော်စီရဲဖွင့်တာပေါ့အဲ့မှာအောက်ကြတော့ဥပတော့တောက်ချောက်စကော်စီမှာဖွင့်တာပါ session နေတော့လို့ရှိအန်ဒီခုမှပိတ်လိုက်တာစကော်စီရဲ့ပိတ်ပြီးတော့မှစကော်စီရဲ့အသိလူလာနေဝါကြီးဒီနေဝါကြီးဆိုတော့အဲ့တော့အန်ဒီတို့ရဲ့ center တွေမှာ promotion area တွေမှာလိုက်ရောင်းတယ်အန်ဒီတို့ကအစားရအဲ့လိုပေါင်းပြီးသားပဲလှုပ်လိုက်တယ်ကိုကဘာလဲဆိုတော့ sign နဲ့ရောင်းတာဆိုတော့ဟိုဘယ်လိုပြောမလဲကျုံသွားတာလို့ပြောတာဖြစ်သွားလို့ဖြစ်ရင်ကိုက complaint ရမ်းလာတယ်ကွာအဲ့လိုမျိုးဆိုတော့အဲ့တော့တတ်နိုင်လောက်ဆေးခိုင်တဲ့ဟာကိုသုံးတယ်နောက်ပြီးပေါင်းလိုက်တယ်အပီဒီစေးတွေဆိုရှင်အကုန်လုံးဘာသာသာအန်ဒီအမခန်နဲ့ရှော်လို့လေးရတယ်ဝှက်ရှော့တဲ့ထဲရှော်ရတယ်နောက်မီးဘူးထိုးလေးရတယ်သူ့ဘောကနေထိုးလို့ရတယ်ဘာမှမဖြစ်ဘူးကြာပြီးအန်ဒီလောက်လာလဲ session နဲ့လောက်ရှိပြီဆိုတော့လေပြဿနာတော့တိတ်မရှိပါဘူးဒီပစ္စည်းတစ်ခုကိုဟိုဖြစ်တယ်ဆိုလို့ရှင်ဒီပစ္စည်းကိုနောက်တစ်ယောက်ကဒီပစ္စည်းပေါက်နေနောက်တစ်ယောက်ကလိုက်လို့တယ်လိုက်လို့ပင်မဲ့လိုက်လို့တဲ့အချိန်မှာသူ့ရဲ့ quality ကောင်းလုပ်လိုက်မယ်ဆိုမှရှိရင်သူတို့အဓိကအန်ဒီတော့ပတ်ဆံကိုစဉ်းစားရအောင်ပတ်ဆံကိုစဉ်းစားရတော့သူတို့ကဒီဟာဝဲသမီးရှော့ချလိုက်မယ်ချီကို quality နှိပ်လိုက်မယ်သူကအသမီးရကွာတကြရောင်းလို့ဆိုအန်ဒီက85ပြားနဲ့ရောင်းတယ်အဲ့လိုဖြစ်သွားသေးရမှာအဲ့လိုမျိုးဖြစ်သွားတော့ကျတော့အန်ဒီစီကဈေးပေါ်ဆိုဝယ်တယ်အမှန်တော့ quality ကနေနေသွားတယ်အဲ့လိုပြောအဲ့လိုမျိုးဖြစ်စေခြင်းပါဘူးတို့38လမ်းမှာတော့ပြောထားတယ်မာတိကနဲ့အတူတူဘောကပေါ့နော်ဟိုမြမလက်ဆောင်ဆိုပြောမြမပြန်နေပြန်တဲ့အချိန်မှာလက်ဆောင်ပေးဖို့တော့ဘုံမြမပြီးတဲ့ပစ္စည်းပေါ့အဲ့လိုမျိုးတွေပေါ့တချို့အန်ဒီတို့ကလည်းကောင်းကြီးကြီးပြင်းပြန်လဲဒီ marketing လည်းမလုပ်နိုင်ဘူးတချို့တွေကဝယ်ကျင်ကြတယ်အဲ့လိုမျိုးတွေဘာကျင်းပြပေးရှာလို့ရှာမှန်းဒီဘဝပြန်လူကောင်းထွက်မှန်းသူတို့မသိဘူးကွာထွက်တယ်ဆိုလို့ရှိရင်လေလူတွေကထိုင်းတော့ကပဲအဲ့လိုပဲထင်တာပေါ့နော်အဲ့ဒါအကျိုးသွားလို့ရှိရင်အမြဲပြောရတယ်ဒါထိုင်း product မဟုတ်ငါတို့မာပြန်ချီတယ်ငါတို့ကိုယ်တိုင်လုပ်ထားတာလို့ပေါ့